ယေရှုနော်လူလောကကိုတကယ်ပဲစဉ်သက်လာတာကကျွန်တော်တို့အတွက်ဝမ်းမြောက်ခြင်းကိုတည်ဆောင်လာတာဖြစ်တယ်။Praise and Worship မှာကျွန်မဖခင်စကားပြောတယ်လို့ခံယူရတဲ့အရာကဘာလဲဆိုတော့ဖခင်ကနော်တခင်ယေရှုကတလောက်တောင်မှသူကဖခင်ဖြစ်တယ်။ကောင်းကင်မှာတလောက်ထိစည်းစိမ်ကိုခံစားနေပြီးသားဖြစ်တာတောင်မှသူစင်းကြွလာတဲ့အချိန်ကိုသူအသက်တည်တဲ့အချိန်မှာကောလုံးဝနော်စင်စင်ရဲရဲနဲ့ဒုက္ခခံရတာဖြစ်တယ်အဲ့ဒါဘာလို့လဲဆိုတော့တင့်အတွက်ဖြစ်တယ်တင့်ထဲမှာဝမ်းမြောက်ခြင်းရှိဖို့တင့်အထဲမှာငြိမ်သက်ခြင်းရှိဖို့တင့်အထဲမှာထာဝရအသက်ရဖို့ရန်အတွက်သူစဉ်သက်လာတာဖြစ်တယ်အာမင်ဆိုတော့ဒီကနေ့မှာကျွန်မနှုတ်ကပတ်တော်ဝင်ခမယ်ခေါင်းစဉ်ရဲ့နာမည်ကတော့ Why Me Lord အဲ့ဒီမေးခွန်းမေးဘူးကြလားနော်ကျွန်မတို့နော်အဲ့ဒီမေးခွန်းကကျွန်မတို့နဲ့တိတ်မစိမ်းဘူးလို့ခံစားရတယ် Why Me Lordဖေကကျွန်မမာမာဘာလို့ဖြစ်ရတာလဲ။ဘာကြောင့်ဒီအချိန်နေကျွန်မမာမာကြုံတွေ့ရတာလဲ။ကျွန်မမိသားစုမာမာဘာလို့ဒီလိုဖြစ်ရတာလဲဆိုရဲမိကုံကိုကျွန်မတို့မိကုံထုံမိတတ်ကြပါတယ်နော်။လူတွေကအမှန်တိုင်းပြောရမယ်ဆိုကိုဟာကိုအယမ်းချစ်တဲ့လူမျိုးဖြစ်တယ်။ဆိုတော့ကိုကိုထိရင်အယမ်းနာတတ်တယ်။အဲကျွန်မဆေးရုံမှာအလုပ်လုပ်တုန်းကဆိုလို့ရှိရင်ကျွန်မသွေးဖောက်တယ်။အဲဆီးထိုးတယ်ဆိုတဲ့အချိန်မှာဆိုလို့ရှိရင်patient you just want to be like so no ha no no it won't be very painful no it's just like an end bite ah basically kai da law wen na ma me nau ma nau kaisa ma shi ma phaw pe ma bo alu lou de da mai tu ru wa no nen nen le shou twai naw ba lu alau shou wa nga thu phaw da le ma na wa u bo no ko ka le mya ma yauk lai ne ko patient bian phit de chein ja nga ye a jo wa di bak ka po thong ne di bak ka ma lou ne na ma so da no ko ka le ja a ye na ma so da a ka le yue bi so da အသာလေးထိုးတော့ရိုးလေကိုကလဲကြရင်ထိမှအရန်ကြောက်တာဖြစ်တယ်ကိုကလဲကြရင်နာမှအရန်ကြောက်တာဖြစ်တယ်ဒါကလူရဲ့တဘာဝဖြစ်တယ်နော်ကျွန်တော်တို့လည်းအဲ့လိုပဲကိုမျော်လင့်ထားတဲ့အခြေအနေကိုမကြုံတွေ့ခြင်းတဲ့အခြေအနေကိုကြုံတွေ့တဲ့အခါမှာအရင်ဆုံးကျွန်တော်တို့ကလုံးမိတတ်တာကဖရာကိုမေးခွန်းပေးမိတယ် why ကိုတော့ဘာလို့တမိမှဒါဖြစ်ရတာလဲအရန်နာကျင်တာပဲကိုတော့ကိုတော့အလုံးမလုံးတော့ဘူးလားကိုတော့မကယ်တော့ဘူးလားစသဖြင့်ကျွန်တော်တို့ဖရာကိုအပြစ်တင်တာမဟုတ်ရင်တော့မိကုံထုံမိကြရနော်ဆိုတော့ဒီမှာနေတဲ့လူတွေလည်းတည်မှာပေါ့ complain မဟုတ်ဘူး feedback ဖះကိုမိကုံလေးတွေမိမိကြတယ်ကိုတော့အပြစ်တင်တာတော့မဟုတ်ပါဘူးဒါပေမဲ့ဘာလို့ကျမမာမဒီလိုနာကျင်ရတာလဲဖះကြောင့်နဲ့မှလည်းအသက်ရှင်နေတာပဲဖះစကားကိုလည်းစူးစမ်းပြီးလိုက်ရှောင်နေတာဘာလို့လဲအဲ့လိုပဲနော်မိတ်ဆွေလိုပဲကျမလိုပဲဒီ why me law ဆိုတဲ့မိကုံကိုမေတော်မာကြီးလည်းမိမိမယ်လို့ကျမထင်တယ်နော်လူကအခန်းကြီး1အငယ်28ကနေ31မှာဗာရေးထားလဲဆိုတော့ကောင်းကင်တမန်ဒီရောက်လာရင်ဂျေဇုတော်ကိုခံရတော့မိမ့်မတင့်အားမင်္ဂလာဖြစ်စီတည်းထာဝရဘုရားသည်တင်းနှင့်အတူရှိတော်မူ၏တင်းသည်မိမ့်မတကာတို့ထက်မျက်စွာသောမင်္ဂလာရှိသည်ဟုပြောဆို၏မာရိသည်ထိုစကားကိုကြားလျင်စိတ်နှလုံးမငြိမ်မဝှေ့ရှိ၍ဤနှုတ်ဆက်ခြင်းကအဘယ်သို့သောနှုတ်ဆက်ခြင်းဖြစ်လိမ့်မည်နည်းဟုတွေးတောဆင်ခြင်း၍နေ၏ကောင်းကင်တမန်ကလည်းမာရိကြောက်ရွံ့ခြင်းမရှိနှင့်တင်းသည်ဘုရားသခင်ရှေ့တော်၌မျက်နာရပြီးတင်းသည်ပရိသတ်တွေဆွဲယူ၍သားယောက်ျားကိုဖွားရင်လိမ့်မည်ထိုသားကိုယေရှုအဖြစ်မိဖြင့်မှဲ့ရလိမ့်မည်မေရောမာရီလည်းမေကုံထုတ်မိမလားပဲနော်ဖះကိုဘာလို့လဲဆိုတော့ तू ဖះကိုချစ်လွန်းလို့မှဖះကိုကြောက်လွန်းလို့မှသူ့ရဲ့အတ္တဓာတ်ကိုတန်ရှင်းစေရောတတ်နဲ့အိမ်အောင်ပြုခါနီးနီးနော်ဒါပေမဲ့သူ့ရဲ့အတ္တဓာတ်ကတန်ရှင်းနေတော့မရှိဘူးဘာလို့လဲ तू ဖះကိုချစ်လို့ तू ဖះကိုကြောက်လို့အဲ့ဒါကိုမှသူ့ကိုအပြိုဘဝနဲ့ကလေးမွေးစေမယ်ဘလောက် तू ကြောက်ရွံ့လိုက်မလဲလူတွေကသူ့ကိုအပြစ်တင်မှာပေါ့လူတွေကသူ့ကိုရှုံချမှာပေါ့အခက်မသိရင် तू ကအဲ့ဒီခေတ်မှာနော်ကြောက်ခဲနဲ့ပေါက်တက်ခံရနိုင်လားကိုရောဘာလို့ကျမမာမာဒီအဖြစ်ကြုံစေရတာလေကျမကိုမဘာလို့ဒီနေရာမှာရွေးတာလဲသူမေးကိုမေးကောင်းမေးနိုင်ပါတယ်ဒါပေမဲ့လို့နော်မေရောမာရီကိုကြတော့ဖခင်ကဘလို့မြင်လဲဆိုတော့ကောင်းကင်တမန်ကပြောတယ်နော်ဂျေဇုတော်ခံရသောမိန်းမမင်္ဂလာရှိသောမိန်းမမိန်းမတကာတို့ထက်မြတ်သောမိန်းမတဲ့ဆိုတော့ကျမတို့လည်းအဲ့လိုပဲတစ်ခါတစ်ခါမှကိုကြုံနေရတဲ့အရာကိုကြည့်အာအရန်ကြောက်ရွံ့တာပဲအရန်ခက်ခဲတယ်လို့ထင်တာပဲငါမမဘာလို့ဖြစ်တာလဲလို့ထင်တယ်ဒါပေမဲ့ကောင်းကင်တမန်ကမေရောမာရီကိုပြောသလိုပဲတင့်ကိုလည်းပြောရင်ပြောနေမှာတင်ကဖះရှိမှမျက်နာရသောမိန်းမဖြစ်တယ်ဖះရှိမှမျက်နာရသောသားဖြစ်တယ်အဲ့လိုပြောနိုင်မှာဖြစ်တယ်ဒါပေမဲ့ဘယ်အချိန်မှလဲဆိုတာအရေးကြီးတယ်ဘယ်အချိန်မှဒီစကားကိုဖခင်ကပြောနိုင်လဲဆိုတော့ဖခင်အလိုတော်ကိုဝန်ခံတဲ့အချိန်မှမှအဲ့ဒီအရာကရလာဖြစ်တယ်သူကအခန်းကြီး1အငယ်38မှာမာရိကတဲ့အကျွန်ုပ်ဒီထာဝရဖခင်ဤကျွန်မဖြစ်ပါဤကိုတော်ဤစကားအတိုင်းကျွန်ုပ်၌ဖြစ်ပါစေဟုဝန်ခံပြီးမှကောင်းကင်ထမံသည်မာရိထံမှသွားလေ၏မေရောမာရိကြောက်တာပေါ့မေရောမာရိစိုးရိမ်တာပေါ့
tu ma no wan ne sia tong lou sia yin ne pye ba de da mai tu ga tu ha tu na le de phaya ye jwon ma phaya alu ro shi de so a tong pyu ba phaya pai ne so da ko tu phaya ye alu ro ko win khan lai de a chein ma ma tu a the ma phaya ye nai ngan daw ga ti nai na phit de amen so lo alu be jama lo le no a yan ni comfortable ma phit ni ko ko jong wa de a chein ni ya khat khe ni de ไดแม้ลูกไอ้อะแท้มาเมโกพญาโกบาลูกผิดตาแล้วสุบิพญาโกญณล้วยตัวล่ะမျိုးမဟုတ်ပဲねบาลูกกูတော့ဒီအခြေနေကျွန်မကိုကြုံတွေ့စီတာလေဒီအခြေထဲမှာကိုတော့ဘာစကားပြောချင်တာလေကိုတော့ရဲ့အလိုတော့ဘာရှိလဲဆိုတာကိုနားလေအောင်စူးစမ်းရင်းねကိုတော့အလိုတော့ကိုဝင့်ခံတဲ့အခါမှာတင့်ရဲ့အတ္တတာထဲမှာဖရာရဲ့ဘုံတော်ထင်ရှားနိုင်လာတာဖြစ်တယ်တင့်ရဲ့အထဲမှာဖရာရဲ့နိုင်ငံတော်တည်ထောင်နိုင်လာတာဖြစ်တယ်အာမင်ရှင်ရကုတ်အခန်းကြီး1အငယ်2ကနေ4မှာငါညီအကိုတို့တင်းတို့ဤယုံကြည်ခြင်းကိုစစ်ကြောဆောင်ခြင်းချင်းအရာသည်တီးခန့်ခြင်းကိုပွားစေတတ်သည်ဟုတိမှတ်လျက်အထူးထူးအပြားအပြားစုံစမ်းနောက်ဆက်ခြင်းနှင့်ကြုံသောအခါဝမ်းမြောက်စရာအကြောင်းတတ်တတ်ဖြစ်သည်ဟုမှတ်ကြလော့တင်းတို့သည်အလင်းမချို့တဲ့ပဲဆေးဆက်ဆုံလင်းမိအကြောင်းတီးခန့်ခြင်းစိတ်သည်အကုန်အစင်ပြုပြင်ပါစေတဲ့ကျွန်တော်စုံစမ်းနောက်ဆက်ခြင်းအမျိုးမျိုးတွေကြုံတဲ့အခါမှာစိတ်မပြတ်နဲ့နော်ကျမ်းစာကဘလောက်တောင်ပြောထားလဲဆိုစုံစမ်းခြင်းကြုံတာကဝမ်းမြောက်ဖို့တတ်တတ်ဖြစ်တယ်တဲ့တနည်းအားဖြင့်ပူပူလေးပြောရရင်စုံစမ်းချင်းကြုံပြီဆိုရင်ပြောတာပြောနေလိုက်တော့တဲ့ဘာလို့လဲဆိုတော့ဘာမှမစုံရှုံပဲအဆုံးမှပြည့်စုံမှဖြစ်တယ်တဲ့ NIV အင်္ဂလိပ်ဘာရှင်းမှာဆို not lacking anything ဘယ်အရာမှစုံရှုံနေဆိုတာမရှိဘူးတဲ့နော်လိုအပ်တာဘာမှမရှိဘူးချို့တဲ့တာဘာမှမရှိပဲနဲ့ပြည့်စုံမှဖြစ်တယ်တဲ့ဒါပေမဲ့ကျွန်တော်တို့ဘက်ကလိုရမယ့်အရာလေးရှိတယ်အဲ့ဒါကတော့ဘာလဲဆိုတော့အဲ့ဒီစုံစမ်းခြင်းကြုံတွေ့နေရတဲ့အချိန်တလျှောက်မှာကျမတို့ရဲ့ယုံကြည်ခြင်းကိုစိတ်ကြောနေတဲ့အချိန်ဖြစ်နိုင်တဲ့အတွက်ဆက်လက်ပြီးဘုရားကိုယုံကြည်ရအောင်မှာဖြစ်တယ်ဆက်လက်ပြီးတော့ဘုရားအထဲမှာတီးခတ်နိုင်ဖို့เนาะ preserverance ဆိုတာဇွဲရှိဖို့ကအရေးကြီးတာဖြစ်တယ်တမန်တော်ရှင်ဘောလူကြီးလည်းเนาะ तू မကြုံချင်တာလေးတွေကြုံနေရတယ်သူ့ရဲ့အတ္တတာမှာကြုံဘူးတယ်เนาะသူ့အတ္တတာမှာစူးလေးတစ်ခုရှိတယ်တကယ်တမ်းဆိုရင်เนาะ तू ကတမန်တော်ပါတမန်တော်ရှင်ဘောလူကတမန်တော်ဖြစ်တယ်ယုံကြည်သူတွေကို तू ကတိဆောက်တာဖြစ်တယ်စံစာတွေကိုရေးတယ်เนาะနောက်ဆုံးသူမလာနိုင်ဘူးဆိုရင်တော့သူ့ရဲ့ပဝါနဲ့ကပန်းကိုပေးလိုက်မယ်အဲ့ဒါဆိုလို့ရှိရင်အဲ့ဒီပဝါနဲ့ကပန်းကိုထိတဲ့လူတွေကအနာရောဂါငြိမ်းနေနတ်ဆိုးတွေထွက်တယ်အဲ့လောက်ထိဖျားအသုံးပြုတဲ့သူဒါပေမဲ့ तू ကသူ့အသက်တာအတွက် तू စူတောင်းတဲ့အခါမှာအဖြေမရဘူးဖြစ်နေတယ်နှစ်ကောခန်းချီစနစ်အငယ်ခွန်ကနေကိုမှာငါခံရတော့ဗျာတိတ်တော်အလွန်ထူးမြတ်၍ငါသည်ထောင်လွှားသောစိတ်မရှိစေခြင်းကငါကိုတန်ခတ်သောစာတန်ဤတမန်ဒီဟုသောငါကို၌စူးသောစူးကိုပေးတော်မူ၏ထိုစည်းရဲခြင်းနှင့်ကင်းလွတ်မိအကြောင်းသုံးချိန်မြောက်အောင်သခင်ဘုရားကိုငါစူတောင်း၍အတနာခံတော်အတနာတော်ခံပြီးလျင်ငါကျေးဇူးတည်တိအဖို့လောက်ပြီငါတကိုးသည်အာနေချင်းအဖြစ်၌စုံလင်တတ်သည်ဟုမိန့်တော်မူ၏ထို့ကြောင့်ခရစ်တော်ဤတကိုးသည်ငါအပေါ်၌ကျင်းဝင်းမိအကြောင်းငါကို၌အာနေချင်းအဖြစ်ကိုဝမ်းမြောက်သောစိတ်နှင့်ဝါကြွားခြင်းကတာ၍ငါလိုရှိ၏တမန်တော်ကြီးရှင်ပေါလုကိုပင်လျင်ဖျားကဘာပြောလဲဆိုတော့အခက်ခဲကြုံတဲ့အခါမှာစူးရီရှိတဲ့အခါမှာစိတ်မပြတ်နဲ့တဲ့ဖရားရဲ့ကျေးဇူးတော်ကတင့်အဖို့အခြေအနေတိုင်းမှာလုံလောက်တာဖြစ်တယ်။တင့်ရဲ့အားနေခြင်းထဲမှာဖရားရဲ့တကူကစုံလင်တာဖြစ်တယ်။ရှင်ဘောလူကြီးပဲနော်ကျမတို့လို့ဆူတောင်းရင်ဆူတောင်းနေမှာကိုရောအာနော်ကျမတို့ဆိုရင်ဒုက္ခရောက်တိုင်းသူများကိုကူညီရတယ်ရှေ့ဆုံးကနေကူညီပါတယ်မိသားစုဝင်တွေတခုခုဖြစ်တယ်ဆိုလို့ရှိရင်ရှေ့ဆုံးကနေကိုကမတက်ရက်နေပါတယ်။ဒါပေမဲ့ကို့အလှဲကြတော့ဘာလို့ကူညီမဲ့သူမရှိတာလဲ။ကို့ရဲ့အနာကိုလှဲ့ကြည့်လိုက်ရင်အရေးတောင်မှကို့နောက်မှာမရှိချင်ဘူး။ဘာလို့လဲကိုရောwhy me လို့မေးနိုင်ပါတယ်သူလဲဖះအတွက်เนาะပါဝင်နေဆူတောင်းပေးတယ်ပျောက်တယ်သူကလေးကမပျောက်ဘူးဒါပေမဲ့ဖះကဘာပြောလဲတင့်ရဲ့ဂျေတင့်အတွက်ဂျေစုကလုံလောက်တာဖြစ်တယ်အဲ့လိုပဲဖះကလည်းเนาะတင့်ကိုဘာပြောနေနိုင်လဲဆိုတော့ငါသမီးငါသားသမီးကသူများကိုရှေ့ဆုံးကကူညီပေးနေတာမှန်ပါတယ်တားကမိသားစုအတွက်မမမမမတည့်ရနေတာမှန်ပါတယ်ဒါပေမဲ့ကို့အလှဲကြတော့မရှိဘူးလို့ထင်တယ်မစိုးရင်နဲ့ဖះကတင့်အแทးမှာသူများမကူညီဘဲနဲ့ဖះကအแทးမှာသူကနေရာယူနေတာဖြစ်တယ်သူများအစားဖះကိုယ်တိုင်အလုံးလုံးမှာဖြစ်တယ်เนาะဒါကြောင့်မို့ကျမတို့ကဖះရဲ့ကျေးဇူးတော်ကအခြေအနေတိုင်းမှာလုံလောက်တာဖြစ်တယ်ဖះကကျမတို့ရဲ့အားနည်းချက်ကိုသိတယ်လူတွေမကူညီမိဘူးတဲ့ဆိုတဲ့ရင်လေကျမတို့ကြုံတွေ့နေရတဲ့အခြေအနေကိုသိတယ်အဲ့ဒီအထဲကနေဖះကအလုံးလုံးချင်တာဖြစ်တယ်အဲ့ဒီအထဲကနေသူ့ရဲ့တကိုးကိုကျမတို့အထဲကနေပြချင်တာဖြစ်တယ်အာမင်ယောဘလည်းထုံနည်း၎င်းမဲ့နော်ယောဘကစုံလင်ဖြောင့်မတ်တော်သူဖြစ်တယ်တဲ့
ဖျားရှိမှသူကစုံလင်ဖြောင်းမှတ်တော့သူဖြစ်တယ်ဒါပေမဲ့ तू မကြုံချင်တဲ့အရာတွေကို तू ရဲ့ဘဝမှာကြုံတွေ့ရတာအများကြီးပဲယောဘဥဝိထုအခန်းကြီး1အငယ်1ကနေ9ကိုဖတ်ရအောင်ယောဘအမိရှိသောသူတယောက်သည်ဥဇက်ပြည်၌နေ၏ထိုသူသည်စုံလင်ဖြောင်းမှတ်ခြင်းရှိ၏ဖျားသခင်ကိုကြောက်ရွံ့သောသူမကောင်းသောအချင်းကိုရှောင်သောသူဖြစ်၏တား9ယောက်နှင့်သမီး3ယောက်ရှိ၏သူဤဥစ္စာက29000ကလအုပ်3000နွားရှင်900မြီးမ900ငယ်သောငယ်သားအတိုင်းမသိများသည့်ဖြစ်၍ထိုသူသည်အရှိမျက်နာအရက်သားတကားတို့ထက်တာ၍ကြီးသောသူဖြစ်၏ယောဘဤသားတို့သည်နှစ်စဉ်တိုင်းအတီးတီးဖွားသောနေ့ရောက်လျင်မိမိတို့အိမ်၌ပွဲခံသဖြင့်နှမ3ယောက်ကိုလည်းခေါ်၍အတူစားတောက်လေးရှိကြ၏ပွဲခံသောနေ့ရက်လွန်သောအခါယောဘသည်သူတို့ကိုခေါ်၍တန်ရှင်းစေပြီးလျှင်နက်နက်ဆော့ဆော့ထား၍သူတို့အရေးအတွက်တိုင်းမိရှို့တော်၏ကိုအကြောင်းမူကားငါတို့သားတို့သည်ပါ၍စိတ်နှလုံးထဲ၌ဘုရားသခင်ကိုစွန့်ပြစ်ကြပြီလောဟုယောဘအောင်မေး၏ထို့သို့ယောဘသည်အစဉ်ပြုမြဲရှိ၏ကျမ်းစာထဲမှာကိုဖခင်ကမှတ်တမ်းတင်ထားတာဖြစ်တယ်။ယောဘကစုံမင်ဖြောက်မှတ်တော်သူဖြစ်တယ်။ဖခင်ကိုကြောက်ရွံ့တော်သူဖြစ်တယ်။ဖခင်မကြိုက်တဲ့အရာတွေကိုမလုပ်တဲ့သူဖြစ်တယ်။သူ့အတွက်သူတန့်ရှင်းတာဖခင်အထဲမှာစုံလင်ဖြောက်မှတ်တာတွေမကဘဲနဲ့သူ့ကိုဖခင်ပေးထားတဲ့သားသမီးတွေအတွက်လည်းသူကတာဝန်ယူတာဖြစ်တယ်နော်။သူ့သားသမီးတွေသူ့သားတွေနော်စိတ်နှလုံးထဲမှာဖခင်ကိုပြမားမှာဆိုးလွန်းလွန်းအတွက်နှစ်စီနှစ်တိုင်းမှာသူကမီးရှို့ရာရစ်သားတွေအတွက်ပူဇော်ပေးသေးတာဖြစ်တယ်။အဲ့လောက်ကြီးသူကဖခင်ရှိမှဖြောက်မှတ်တော်သူဖြစ်တယ်။ဒါပေမဲ့ကျမတို့အနီးနားမှာစာတန်ကတော့အမြဲတမ်းချောင်းမြောင်းနေတာဖြစ်တယ်ဖြက်စည်းကျင်နေတာဖြစ်တယ်နော်ယောဘအခန်းကြီး1အငယ်1ကနေ3မှာတဖန်ဘုရားသခင်ဤသားတို့သည်ထာဝရဘုရားထံတော်၌ခစားခြင်းကလာရသောနေ့ရက်အချိန်ရောက်လေစာတန်သည်လည်းထာဝရဘုရားထံတော်၌ခစားခြင်းကသူတို့နှင့်အတူလာ၏ထာဝရဘုရားကတင်းသည်အဘယ်အရက်ကလာသည်ဟုစာတန်ကိုမေးတော်မူလေစာတန်ကမြေကြီးပေါ်မှာလှဲ့လေ၍အရက်သွားလာခြင်းအမှုတဲကလာပါသည်ဟုပြန်လျှောက်လေ၏ထာဝရဘုရားကလည်းငါကြုံယောဘကိုစင်စင်မိပြီလောမြေကြီးပေါ်မှာသူနှင့်တူသောသူတယောက်မျှမရှိစုံလင်ဖြောက်မှတ်ပြီဘုရားသခင်ကိုကြောက်ရွံ့သောသူမကောင်းသောအကျင့်ကိုရှောင်သောသူအကြောင်းမရှိပဲသူ့ကိုပျက်စီးစေခြင်းကတင်းဒီငါ့ကိုတိုက်တွန်းတော်လဲသူဒီဖြောက်မှတ်သောသဘောကိုဆွဲလန်းလျက်နေသည်ဦးစာဒန်အာမိတ်တော်မူ၏အဲ့ဒီရှိမှာနော်ကျွန်မကျမ်းစာအကုန်မဖတ်သွားလို့အဲ့ဒီရှိမှာလဲစာဒန်ကတိုက်တွန်းတဲ့အခါမှာသူ့ရဲ့နော်ဥစ္စာပျက်စီးတဲ့အကုန်လုံးပျက်စီးတယ်သားသမီးတွေအကုန်လုံးပျက်စီးသွားတာဖြစ်တယ်ဒါပေမဲ့လို့အဲ့ဒါတောင်မှယောဘကသူအလွန်ဝမ်းနေပြီမဲ့ဖခင်ကိုမပြင်ပါဘူးနှုတ်နဲ့တောင်မပြင်ပါဘူးတဲ့နော်အခုလေဖခင်ကနော်ဒါတွေပျက်စီးပြီးတာတောင်မှစာတန်ထက်ရောက်လာတဲ့အခါမှာဖခင်ကသူ့ကိုအာမခံပေးရသေးတာဖြစ်တယ်။ယောဘတလောက်ထိဖြောက်မှတ်သေးတာဖြစ်တယ်။ယောဘတလောက်ထိဖခင်ကိုကြောက်ရွံ့တာဖြစ်တယ်။ तू ဘယ်တော့မှငါ့ကိုမပြစ်မှားဘူးဆိုရင် तू အာမခံထက်ပေးရသေးတယ်။ကျမတို့ဆိုရင်ရောနော်ဖခင်ကိုမေးခွန်းနေမင်းမိနေပြီလား။ဒါကြောင့်မလို့နော်ပြန်ပြောမယ်ဆိုစာတန်ကစုံစမ်းနှောက်ယှက်ခြင်းကိုဖခင်ရဲ့အခွင့်နဲ့သူ့ရဲ့တကူလုံးမှာအနာတွေပေါက်စီတယ်။စာတန်ကရဲ့လက်ချက်နဲ့ယောဘကတကူလုံးမှာအနာပေါက်သွားတယ်။အဲ့ခါမှာယောဘမေးခွန်းထုတ်လို့ရတယ်နော်ကိုရောကျွန်တော်ဘဝတသက်တာတစ်ခုလုံးမှာဖယားကိုပဲအမြဲဦးစားပေးတာဖြစ်တယ်ဖယားရှိမှဖြောက်မှတ်တဲ့သူကျွန်တော်ဖြစ်အောင်နေတယ်ဖယားကိုကြောက်ရွံ့နေဒါကြောင့်မို့ဖယားမကြိုက်တဲ့အလုပ်တွေမလုပ်ပါဒါပေမဲ့ဘာလို့ကျွန်တော်အသက်တာမှာဒီလောက်ထိပျက်စီးခြင်းတွေကြုံရတာလဲဘာလို့ကျွန်တော်ဒီလောက်ထိအနာရီပေါက်ရတာလဲအိုးရှမ်းနဲ့တောင်တိုက်ရတဲ့အထိကျွန်တော်ဘာလို့အဲ့လောက်ခံစားရတာလဲသူမေးခွန်းထုတ်เสียရှိတယ်ဒါမဲ့ယောဘကမထုတ်ဘဲနဲ့နှုံနဲ့တောင်မပြမသောသူဖြစ်တယ်။ယောဘအခန်းကြီး2အငယ်10ကနေ30မှာယောဘသည်ကိုကိုချစ်စရာအိုးချမ်းကိုကာယူ၍မိဖို့ပြားထဲမှထိုင်လေ၏။ထိုအခါမယားကတင်းသည်ဖြောက်မှတ်သောတရားကိုဆွဲလန်းသေးသလိုဖျားသခင်ကိုစွန့်ပြစ်၍တေလောဟုဆို၏။ယောဘကလည်းမိုက်မိမမိုက်ပြောတတ်တဲ့ကဲ့သို့တင်းသည်ပြော၏အဘယ်သို့နည်းငါတို့သည်ဘုရားသခင်၏လက်တော်မှဒုက္ခချမ်းသာကိုခံယူသည်ဖြစ်၍ဆင်းရဲဒုက္ခကိုမခံမယူရသလိုဟုခုဆို၏ယောဘသည်ဤအမှုများနှင့်တွေ့ကြုံတော်လဲနှုတ်ဖြစ်မမား၍တဲ့ယောဘဘဝမှာနော်ဥစ္စာပစ္စည်းတွေလည်းပျက်စီးပြီးသားသမီးတွေလည်းပျက်စီးပြီးအနာတွေလည်းတကိုယ်လုံးပေါက်နေပြီးမိမကတော့တေဖို့ပြောနေပြီဒါပေမဲ့ယောဘကတော့နှုတ်နဲ့တောင်မပြင်းမသေးတဲ့အသက်သာဖြစ်တယ်ယောဘရဲ့ယုံကြည်ကိုယုံကြည်ခြင်းကိုဖခင်ကအလွန်စိတ်ချရတာဖြစ်တယ်ကျမတို့ရောကိုယ့်ရဲ့ယုံကြည်ခြင်းကိုပြန်လည်ပြီးစမ်းစစ်ရအာငါအလုတ်ထဲမှာအရန်ကြိုးစားတယ်ဒါပေမဲ့ငါလူချင်းနဲ့ပန်းနိုင်နေကတော့တော်တော်ကြီးကိုဝေးနေတယ်လို့ပဲသူများတွေများပန်းနိုင်နေတစ်နှစ်မှတစ်ခုပြီးတစ်ခုပြည့်သွားလိုက်တာငါအလှည့်ကြတော့ဘာလို့ပန်းနိုင်ကပြည့်ဘွားအရန်ခက်ခဲနေရဝိုင်းကိုတော့ဒါမှမဟုတ်လေကိုတော့ဒါသမီးကတော့မိသားစုအတွက်အနစ်နာခံပြီးဒီမှာကြိုးစားပြီးအလုတ်လာလို့တာပါဘာလို့မှမိသားစုအတွက်ရှေ့ထွက်ပြီးလုပ်ရတာနဲ့ဘာလို့မှကျမမှာဒီအခက်ခဲတွေကြုံတွေ့ရတာဝိုင်းကိုတော့
ကိုရောသမီးဖျားရှောင်းမှလည်းနော်တနိုင်တလောက်ပါဝင်နေကိုရောပြောတဲ့အတိုင်းနဲ့ကြိုးစားပြီးလိုက်ရှောင်းနေတယ်ဒါပေမဲ့မိသားစုကဲတင်ချင်းအတွက်သမီးစုတောင်းနေတာအယမ်းကြပြီကိုရောစုတောင်းတာအဖြေမရတဲ့အပြင်သူတို့ရဲ့အသက်တောင်ကြီးတဲ့အခါမှာလည်းပိုဆိုးတယ်လို့ပဲဝိုင်းကိုရောဘလို့ဆက်ပြီးတော့သွားရမလဲဆိုပြီးမေးခွန်းထုတ်မိကြတဲ့သူများရှိလားကျွန်မအွန်လိုင်းကပုံလေးတစ်ခုကိုဒီမှာပြချင်တယ်ဒီမှာရေးထားတယ်နော် keep trying နဲ့ don't give up တဲ့ကျွန်မကလည်းပြင်ချင်တယ် keep believing don't give up ငါအရင်စူးစမ်းပြီးပြီမဖြစ်နိုင်တော့တော့ပါဘူးလို့လက်မလျှော့မိစေနဲ့နော်အထူးသဖြင့်ကျွန်တော်တို့ဖခင်ကိုယုံကြည်ခြင်းမှာလက်မလျှော့မိဖို့အရေးကြီးတယ်ဖခင်ကနမိတ်လက္ခဏာကိုကာနမြို့မှာနော်ကာနမြို့ကမင်္ဂလာဆောင်မှာသူအချိန်ရောက်တဲ့အခါမှာ split second အတွင်းနော်ရေကနေပြီးစပြည့်ရေကိုပြောင်းလဲသွားနိုင်တာဖြစ်တယ်ဘိုးချုပ်ကြီးနေမန်ကနော်ရေကိုခုနှစ်ချိန်ချိုးပါလို့ပြောတာစိတ်ဆိုးပြီး6ချိန်မှထွက်သွားရင်သူနူနာပြောက်မှာမဟုတ်ဘူးဖះကကျမတို့ကိုတကားကိုခောက်ပါခောက်ရင်ဖွေးမယ်တောင်းပါတောင်းရင်ပေးမယ်လို့ပြောတယ်ဒါပေမဲ့ဘယ်နှခါခောက်ရမယ်ဘယ်နှခါတောင်းရမယ်လို့ तू မပြောထားဘူးဆိုတော့ကျမတို့ရဲ့တောင်းဝင်ကတကားကိုမဖွေးမချင်းခောက်ရမှာကျမတို့တောင်းဝင်မရမချင်းတောင်းရမှာကျမတို့တောင်းဝင်ဖြစ်တယ်ဆိုတော့နော်တဝက်တစ်ပြက်မှာကျမတို့ဖះကိုပြမမိမယ်တဝက်တစ်ပြက်မှာဖះကိုမယုံကြည်တော့ဘဲနဲ့ခဏတော့ငါပုံထဲကလှည့်ထွက်သွားမယ်ဆိုရင်တော့ဖះရဲ့စိတ်တော်နဲ့တွေ့မှာမဟုတ်ဘူးဖះက तू အချိန်နဲ့ तू အလုံးလို့တာဖြစ်တဲ့အတွက်အချိန်ရောက်ပြီဆိုရင်တော့နမိတ်လက္ခဏာကကျမတို့အထဲမှာဖြစ်ကုန်ဖြစ်တာဖြစ်တယ်။အာမင်။ဆိုတော့ယောဗအခန်းကြီး23အငယ်8ကနေ10မှာယခုမူကားငါတက်လျင်ဘုရားသခင်ရှိတော်မူမူစုတ်လျင်ကိုတော်ကိုမယိမ့်မိ။လက်လုံးတော်မူရာလက်ဝဲဘက်သို့သွားလျင်ကိုတော်ကိုမဖူးမတွေ့ရ။လက်ရဘက်၌ပုံးရှောင်လျက်နေတော်မူသောကြောင့်ကိုတော်ကိုမမြင်ရ။သို့တော်လည်းငါသွားသောလမ်းကိုတည်တော်မူ၏။စစ်တော်မူခြင်းကိုခံပြီးမှရွှေကဲ့သို့ငါပေါ်လာမည်။ယောဘက तू အခက်ခဲတလောက်ကြုံတဲ့အချိန်မှာပျက်စီးခြင်းတွေကြုံတဲ့သူ့ရဲ့ခန္ဓာမှာအနာရောဂါကြုံတဲ့အခါမှာ तू ပြောတဲ့အရာကနော်ဖះကိုရှာဖို့တော့ငါရှေ့ကိုတိုးတယ်မတွေ့ဘူးတဲ့နောက်ကိုဆုတ်တယ်မတွေ့ဘူးလက်ရဘက်ကိုသွားတယ်မတွေ့ဘူးလက်ဝဲဘက်ကိုသွားသေးတယ်မတွေ့ပါဘူးတဲ့ဖះကိုမတွေ့ဘူးတဲ့ဖះကအဖြေမပေးဘူးလို့तू ဖះရဲ့အဖြေမရဘူးလို့ तू စိတ်ထဲမှာထင်နေတဲ့အချိန်နော် तू အတွက်မှောင်မိုက်နေတဲ့အချိန်ဖြစ်နိုင်တယ်ဒါပေမဲ့ငါသွားရမယ့်လမ်းကိုငါတည်တယ်စစ်ကြောပြီးပေါ်ထွက်လာတဲ့အခါမှာငါကရွှေကဲသူဖြစ်မယ်အာမင်နောက်ဆုံးမှာတော့နော်ယောဘရဲ့အသက်တာမှာအခန်းကြီး42အငယ်7မှာဆိုထိုသူတွေထာဝရဘုရားသည်ယောဘဤရှေ့ဖြစ်ဟန်ကိုကောင်းချီးပေးတော်မူသည်ထက်နောက်ဖြစ်ဟန်ကိုတာ၍ကောင်းချီးပေးတော်မူသည်ဖြင့်ကောင်းချီးပေးတော်မူသည်ဖြင့်ဒီမှာပဲကျွန်မရက်ထားလိုက်မယ်နော်ဆိုတော့ယောဘကိုဘုရားကအရင်တုန်းကပေးဘူးတဲ့ဥစ္စာပစ္စည်းတွေချမ်းသာခြင်းတွေထက်ပို့ပြီးတော့ပေးတယ်သူ့ရဲ့သားသမီးတွေကိုပြန်ပြီးတော့အများကြီးပြန်ပေးတယ်နော်အရင်တုန်းကရှိတဲ့ဥစ္စာတွေထက် तू ကပို့ရတယ်ရှေ့ဖြစ်ဟန်ထက်နောက်ဖြစ်ဟန်ကသူ့အတွက်ပို့ပြီးကောင်းချီးရှိတယ်ယောဘရဲ့အဲ့ထက်မှာကျမ်းစာထဲမှာရေးထားတယ်လို့ယောဘရဲ့သမီးလောက်လှတဲ့အမျိုးသမီးမရှိဘူးတဲ့ယောဘကအသက်140အထိနေရတယ်တဲ့အနိစ္စရောက်တဲ့အခါမှာလဲစုံလင်စွာနဲ့အနိစ္စရောက်တယ်သူ့ရဲ့အသက်တာကဖះကိုစုပ်ကိုင်တဲ့အခါမှာနောက်ဆုံးမှရွှေကဲသူ့ပေါ်တယ်ရှေ့ဖြစ်ဟန်ထက်တာတဲ့နောက်ဖြစ်ဟန်ကောင်းချီးကပို့ပြီးတော့ကြီးတာဖြစ်တယ်တိပိအခန်းကြီး1အငယ်6ကနေခွန်မှာအရေးကြိုး၍စုံစမ်းခြင်းကိုခံနိုင်တော်လဲပျက်စီးတတ်သောရွှေကိုစစ်ကြောစုံစမ်းခြင်းထက်တင်တို့ယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းအရာသည်တာ၍မျက်တည်နှင့်ယေရှုခရစ်ပေါ်ထွန်းတော်မူသောအခါအချီးမွမ်းဂုံအသေးဘုံအနုဘော်အလို့ငါဖြစ်မိအကြောင်းအထူးထူးအပြားပြားသောစုံစမ်းနောက်ဆက်ခြင်းကိုခံရသောအကြောင်းရှိလျင်တင်တို့သည်ယခုခန္ဓာခံရ၍ဝမ်းနည်းတော်လဲအထက်ဆိုခဲ့ပြီးသောယေရှုတော်ကိုထောက်၍ရှင်လန်းသောစိတ်ရှိကြ၏ကျမတို့ရောနော်ဒီထဲမှာစုံစမ်းနောက်ဆက်ခြင်းကြုံနေရတယ်လို့ခံစားရတဲ့သူတွေရှိလားယောဘလိုပဲရှေ့ကိုတိုးတယ်နောက်ကိုဆုတ်တယ်လက်ရဘက်ကိုသွားတယ်လက်ဝဲဘက်ကိုသွားတယ်အဖြေမတွေ့ဘူးလို့ဖြစ်နေသလားကျမတို့နော်ဖះကိုရှာတော့အဖြေဟွာလေးလှုပ်ကြည့်တဲ့အဆင်မပြေဘူးဒီဟာလေးလှုပ်ကြည့်တဲ့အဆင်မပြေဘူးဖះကိုဆူတောင်းတဲ့အဖြေမရသလိုဖြစ်နေသလားယောဘရဲ့ယုံကြည်ခြင်းလို့ကျမတို့ဖះရဲ့အာမခံနိုင်တဲ့အထိကျမတို့ကဆက်လက်ပြီးယုံကြည်ဖို့ဖြစ်တယ်။တစ်ချိန်မှာတော့ကျမတို့ကရွှေကဲ့သို့ပေါ်ထွက်လာမှာဖြစ်တယ်။ဖះကိုပါဆက်လက်ပြီးတော့ဖတ်တွေ့ထားပါကျမတို့ကအစိုးမှရှေ့ဖြစ်ဟန်ထက်တာတဲ့နောက်ဖြစ်ဟန်ကတာတဲ့ကောင်းချီးမင်္ဂလာခံစားရမှာဖြစ်တယ်။နော်။ဒီဆုံးရှုံးခဲ့တဲ့အရာတွေရှိရင်တောင်မှဖះကရှေ့ဖြစ်ဟန်ထက်တာတဲ့နောက်ဖြစ်ဟန်ကောင်းချီးကိုပေးနိုင်တဲ့ဖះဖြစ်တယ်။အာမင်ဆိုတော့အရောက်ချင်းစီတိုင်းလည်းခွန်အားရမယ်လို့ယုံကြည်တယ်အစုံအနေနဲ့ကျွန်မပြန်ပြီးတော့ပြန်ပြီးပြောရမယ်ဆိုလို့ရှိရင်ကျွန်မတို့မကြိုက်နှစ်သက်တဲ့အခြေအနေတစ်ခုခုအခက်ခဲတစ်ခုခုကိုကျွန်မတို့ကြုံတွေ့နေလို့ရှိရင်လေဖះကိုမေခွန်းထုတ်မိနေပြီလားစိတ်မပြတ်ပါနဲ့မေရော်မာရီလို့ဖះရဲ့အလိုတော်ကိုဝန်ခံလိုက်လျှောက်ပါဖះကတင့်အားဖြင့်သူ့ရဲ့ဘုံတော်ထင်ရှားမှာဖြစ်တယ်။သူ့ရဲ့နိုင်ငံတော်ကိုတင့်အထဲမှာတည်ထောင်နိုင်တာဖြစ်တယ်။ရှင်ပေါလုလိုပဲကျမတို့မစုံလင်တာကိုဖះကတိပါတယ်။
ကျမတို့မှာအားနည်းခြင်းရှိတယ်ဆိုတာကိုဖခင်ကသိပါတယ်။ဒါပေမဲ့ကျမတို့ရဲ့အားနည်းခြင်းမှာဖခင်ရဲ့တကူကစုံလင်တာဖြစ်တယ်။ဖခင်ရဲ့ကျေးဇူးတော်ကအခြေအနေတိုင်းမှာလုံလောက်လျက်ရှိတာဖြစ်တယ်။နောက်ဆုံးမှာတော့ယောဘလိုပဲဖခင်ယုံကြည်ရတဲ့သူဖြစ်အောင်ဖခင်ကိုဆက်လက်ပြီးဖတ်တွေ့ပါ။တင်ကတစ်ချိန်မှာတော့ရွှေကဲ့သို့ပေါ်ထွက်လာမှာဖြစ်တယ်။ရှေ့ဖြစ်ဟန်တက်များတဲ့ကောင်းချီးမင်္ဂလာကတင့်ကိုစောင့်ကြည့်နေတာဖြစ်တယ်။အာမင်။ရောက်ချင်းစီတိုင်းပေါ်မှာဖျားရှင်ကောင်းချီးပေးပါစေ။